This is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitted from shortwave 16 meters, 17.79 megahertz at 8:30 a.m. and 25 meter, 11.94 megahertz at 8:30 p.m. Myanmar Standard Time. Ring la ba kanya? မြို့သားညီညွတ်ရေးအစိုးရရဲ့အတန်းလွှင့်ဌာနရေဒီယိုအန်ယူဂျီကိုဝန်ထမ်းပိုင်းရှင်နိုင်ခွဲမှာလိုင်းတို၆၀မီတာ၁၇.၃၉မဂါဟတ်ဇ်ညပိုင်းရှင်နိုင်ခွဲမှာလိုင်းတို၂၅မီတာ၁၇.၃၉မဂါဟတ်ဇ်မှာတိုက်ရိုက်ဖမ်းယူနိုင်ပါပြီ။မင်္ဂလာအပေါင်းနဲ့ကြိတ်ဆုံကြပါစေ။အခုချိန်ကစပြီးရေဒီယိုအန်ယူဂျီအစီအစဉ်တွေကိုတိုက်ရိုက်အတန်းလွှင့်ပေးနေပါပြီ။ မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးဆရာနာရှင်ဘုရားကနေကြွားပြီးကိုစိတ်နှစ်ပါးပေးခြင်းလုံးကြောင့်ကြတော့ဆောရဗီဒီယိုအန်ယူဂျီဖွဲ့ခြင်းကစုတုံးထူတာဖြစ်ပါလာရပါတယ်ရှင်အခုချိန်ကစပြီးပြည်သူနိုင်ငံသားတွေပြည်သူ့မှာဖက်ချင်းတင်ပေးပါတယ်ပင်လယ်ပါရှင်းကချင်းကစပြီးတော့နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ပြပေးသွားမှာပဲဖြစ်ပါတယ်မှားလို့နှွေဦးမှာ ထောင်ကိုအချက်ပိုင်းနဲ့နိုင်ငံသားဥပဒေပါဝင်တခြားဖိနှိပ်တဲ့ဥပဒေတွေကိုပဲဖျက်ခြင်းနဲ့ပြင်ဆင်ခြင်းတို့လုပ်မယ်လို့ဂျိုင်းသမရဒူဝါလက်ရှိလာပြောကြားတဲ့သတင်းကိုဥစွာတင်ပြပေးကြပါမယ်။မြန်မာနိုင်ငံရဲ့အစိုးရအနေနဲ့ဒုခွင့်ရေးချုပ်ပါမှုခွဲခြားဆက်ဆံမှုတွေဖြစ်စေတဲ့ထောင်ကိုအချက်စနစ်နိုင်ငံသားဥပဒေပါဝင်အချားဖိနှိပ်တဲ့ဥပဒေတွေကိုပဲဖျက်ခြင်းနဲ့
င်းပြောကြားခဲ့ပါတယ်။မြန်မာစစ်တပ်အနေနဲ့ရိုဟင်ဂျာပြည်သူများပြောင်းပြက်သွားစေဖို့အတွက်ကျွမ်းကျင်ချေလွန်မှုတွေကြောင့်ရိုဟင်ဂျာပြည်သူတပန်းကျော်အားရွှေ့ပြောင်းဒုက္ခတွေဖြစ်ခဲ့ရပါတယ်။အခုချိန်ထိအိုးမဲ့အိမ်မဲ့ဖြစ်နေရစဉ်ဖြစ်တဲ့အတွက်အထူးစိတ်မကောင်းဖြစ်ရပါတယ်။